อารมณ์แม่เหม็งล่ะบ้าอะคูอ่ะนี่ซะพี่รอปลิ้นตําบูฤปิปုံปินนี่เนี่ยปะตะพี่รอดีวิดีโอมาရှင်းပြပါမယ်ปฐมาซုံต่ําหมัดทาเดอไมเอ็กโกซูเปอร์มาร์เก็ตคอมบิเนียนสโตร์โหอ่ะนี่พี่รอเวยะပါမယ်ไอ้นี่ไซนี่มาดีโลမျိုးอเล่ยลีฤเนี่ยยောက်มาเดปลิ้นตําบูอไมเอ็กก็တော့ไอ้มาอเมยองเนี่ยบิงคันโลยีทาเดหาဖြစ်ပါတယ်ပလင်းတန်ထဲ့တဲ့အမိုက်အိတ်ထဲ့ကိုတော့ထည့်လို့ရတဲ့ဟာတွေကိုရှင်းပြပါမယ်။ပလင်းအမျိုးအစားကတော့ယိုပလင်း၊အရက်ပလင်း၊ဟင်းကပ်အမွေးကြိုင်ပလင်း၊အလှကုန်ပစ္စည်းပလင်းတို့ဖြစ်ပါတယ်။အတွင်းဘက်မှာညစ်ပေနေတဲ့အခါမျိုးမှာဆိုရင်တော့ရေဆေးပြီးမှပစ်ပေးပါ။စီနဲ့တခြားအညစ်အကြေးတွေကပ်ပြီးဆေးမရတဲ့အခါနဲ့ကွဲသွားတဲ့ပလင်းတွေကိုတော့မလောင်ကျွမ်းနိုင်တော့အမိုက်ထဲ့ကိုထည့်ပစ်ပေးပါ။တံဘူးအမျိုးအစားကတော့ juice အရက်တံဘူးစီတပူမုံတံဘူးတို့ဖြစ်ပါတယ်။စားစရာတောက်စရာတွေမှာပါတဲ့တံဘူးတွေလို့သတ်မှတ်ထားတာကောင်းပါတယ်။အတွင်းထဲကညစ်ပေနေတဲ့အခါမှာဆိုရင်ရေဆေးပြီးမှပစ်ပေးပါ။ဆေးလို့မရတဲ့အခါမျိုးမှာတော့မလောင်ကျွမ်းနိုင်တော့အမိုက်ထဲကိုပစ်ပေးပါ။ဒီနေရာမှာမကြာခဏရှိတတ်တဲ့အမေးဖြေများကိုပြောပြပါမယ်။တံပလင်းနဲ့တံဘူးကတအိတ်ထဲအတူတူပြည့်လို့ရပါသလားအဖြေကတော့အတူတူထည့်လို့ရပါတယ်အတူတူထည့်တဲ့အခါမှာတံဘူးကိုအောက်ကနေထားပြီးပလင်းကိုအပေါ်ကနေထားပြီးရောပြစ်ပေးမယ်ဆိုရင်ပလင်းကွဲတာမျိုးတွေကိုကောက်ွယ်နိုင်ပါတယ်ပလင်းတံဘူးကိုအိတ်ထဲထည့်ပြီးရင်အခုလိုမျိုးအိတ်ဝကိုလုံအောင်ချီပေးပါအထဲထဲကအမိုက်ကိုမမြင်အောင်ထိုးဖို့ချီနှောင်လို့မရပါဘူးနောက်ဆုံးမှာအမိုက်ကိုပြဖို့အချိန်နေရာနဲ့ပတ်သက်ပြီးပြောပြပါမယ်။အမိုက်ပြရန်သတ်မှတ်ထားတဲ့ရက်ရဲ့မနက်၈နာရီခွဲအထိကိုနေတဲ့ရက်ကွက်ရဲ့သတ်မှတ်ထားတဲ့နေရာမှာအမိုက်ပြရပါမယ်။အမိုက်မပြခင်ရှေ့ရက်နဲ့ညဘက်တွေမှာပြမယ်ဆိုရင်အမိုက်တွေကနေအရည်တွေထွက်လာတာတို့ပတ်ဝန်းကျင်ကိုညစ်ပေသေးတာတို့ဖြစ်နိုင်ပါတယ်။အမိုက်ပြရမယ့်နေရာကိုမသိရင်အနီးနားကပတ်ဝန်းကျင်ကလူတွေကိုမေးကြည့်ကြပါစို့။ဒါကတော့ပလင်းတံဘူးပြပုံပြင်းနည်းဖြစ်ပါတယ်